ဒီဘက်ကကျွန်တော်တို့ခုနလေပြောခဲ့ပါတယ်ကျွန်တော်တို့ဒါရေပိတင်တဲ့ဒေတာတွေပြန်လဲထူထောင်ရေးအတွက်ကျွန်တော်တို့ရံမုံငွေကမှာဆိုတော့ကျွန်တော်တို့ငင်းစီကအမြဲတမ်းကအလူပွဲပဲကပါတယ်အများအလူပွဲကတာများတယ်ပေါ့နော်90%ရာခိုင်နှုန်းလောက်အလူပွဲကတာများတယ်ဆိုတော့ကျွန်တော်တို့ဒီရအရေပိတင်တဲ့ဒေတာတွေပြန်လဲထူထောင်ရေးအတွက်ရံမုံငွေပွဲကမှာပေါ့နော်ဒီနှစ်ကလည်းအဲသူတို့ကဖြစ်ခဲ့တဲ့
မျိုးတော့ကျွန်တော်တို့ပုံမှန်သွားနေတဲ့ပုံစံပေါ့ဒီနေ့ကတော့မန်လေးပြည်သက်တီလည်းကြည့်ကြည့်မှာပဲလေဆိုပြီးတော့မန်လေးကိုကပြစ်တာမန်လေးမှာလည်းမကပြစ်တာရန်ကုန်နင်းစီပြီးတွေရဆိုတော့เนาะ၄နှစ်လောက်ရှိပါကြာပြီကြာပြီဆိုတော့လေအမန်လေးပြည်သက်တီကိုလည်း live လေးကပြကြင်တာနဲ့ပဲမန်လေးပါပါစီစဉ်ဖြစ်တယ်ပေါ့နောက်ပြီးတော့ live မလွှင့်ပြဘူးဆိုတာကကျွန်တော်တို့ကခုနဥပမာပြောဆိုပေါ့နော်ကျွန်တော်ကဟိုတကယ်ကျွန်တော်တို့အမှုပညာနဲ့တင်းတင်းတယ်လေးလည်းလှူကျင်တာပေါ့ပရိသတ်တွေအလှူဒါနလေးလည်းတင်းတင်းတယ်လေးပါစီကျင်တဲ့အတွက်ကြောင့်ကျွန်တော်တို့ကအလိုမျိုးလေးဟိုပုံစံလေးတစ်မျိုးပြောင်းကြည့်လိုက်တာပေါ့ခင်ဗျာဟုတ်ကဲ့ဖီဒီကတော့ဖြစ်ပါတယ်နှစ်တိုင်းလိုလိုဖြစ်ခဲ့ပါတယ်ဒီနေ့ကတော့ကိုချက်ခုနကပြောသွားသလိုပါပဲအပြောင်းလေးတွေတစ်ခုဖြစ်ချင်တဲ့အတွက်ဟိုတကယ်ကို live sessionကိုတင်ပြချင်တဲ့အတွက်အဲ့လိုကျွန်တော်တို့ live မလွင့်ပြဘူးပေါ့နော်တကယ်ပွဲကိုလာရောက်ကြည့်ရှုမှလာလေဟို last stop အားသားတွေကြည့်ရမယ်ပြလုံးခွင့်တွေခံစားရမယ်ပေါ့နော်အဲ့ feeling လေးကိုအားလုံး meeting လုပ်ပြီးတခြား timing ပြီးတော့ကျွန်တော်တို့ဆုံးဖြတ်လိုက်ကြတာပါဟုတ်ဟုတ်ကျွန်တော်တို့ဒီနင်းစီကအခုဆိုပွဲ16ပွဲလောက်ရှိပြီနော်ပွဲတိုင်းပွဲတိုင်းလို့လို့ရလဲကျွန်တော်တို့ပရာဟိတာတွေပါပဲအခုဒီရေပြီးအတွက်ဆိုလို့ရှင်ဒါကျွန်တော်တို့ဒုတိယအကြိမ်ကတာပေါ့နော်ပထမတစ်ခါရှင်သန်ခြင်းနင်းစီဆိုပြီးတော့ကျွန်တော်တို့ဒူဗတဲမှာတစ်ခါကခဲ့ဦးပါတယ်အခုတစ်ခါလည်းဒါဟိုတကယ်မြန်မာပြည်မှာလိုအပ်တဲ့နေရာတွေဟိုတော်တော်ဆိုးဝါးထိထားတဲ့ဟိုနေရာတွေရှိတဲ့အတွက်ကျွန်တော်တို့လူဖို့အတွက်ကိုကပြစ်တာပါခင်ဗျာဟုတ်ကျွန်တော်တို့အခုပြလုံးခွင်တွေကတော့ကျွန်တော်တို့ခွင်နေတော့ခေါင်းစဉ်တွေတော့အတိအကျထွက်ပြီပေါ့နော်ကျွန်တော်တို့ခွင်းဆိုပြီးတော့ကောင်းမြတ်တာတယောက်ကြည့်ရဟုတ်ပါဘူးအလကားပါကျွန်တော်တို့တေချာလေးတော့ပြင်ဆင်ထားပြီးပါပြီဒါပေမဲ့အဓိကကတိုက်ဖို့လူဆုံးဖို့ပဲလိုတာပေါ့နော်ဒါပေမဲ့ကျွန်တော်တို့လေးရနေတူတူကကြမှာစင်ပေါ့ခေါင်းရနေဆိုရင်တော့ပြီးတော့ပါပါဖြစ်ပါပြီမျိုးနေရတယ်အတောင်ပြောဒီနေ့ကနည်းနည်းလေးပေါ့နော်ကျွန်တော်တို့ဟိုကမန်ကရန်လဲစီစဉ်ရတယ်အကုန်လုံးကလည်းဟိုလူမယ်ဆိုပြီးတော့ဒါကျွန်တော်တို့ကဖို့ဆုံးဖြတ်လိုက်ကြတာဟိုမအားတဲ့သူတွေရှိတာပေါ့နော်နီတိုးဆိုလဲတော်လေးအခက်အခဲဖြစ်နေတယ်ပေါ့ဟိုထွန်းထွန်းဆိုလဲအဲ့လိုသူတော်တော်အလုရှုပ်နေတဲ့အချိန်ကိုစီလဲအကုန်လုံးကနည်းနည်းအလုများတဲ့အချိန်ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တိုက်တဲ့အချိန်ကတော့နည်းနည်းတော့နည်းပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာရှိရဲ့လူနဲ့အကောင်းဆုံးတော့ကြိုးစားပြင်ဆင်ပြီးတော့လုပ်နေကြပါတယ်အမီကိုဘာမှမသိဘူးဘာလို့အမှန်တွေပြောနေတာလဲအကြီးဆုံးဖြစ်ပြီးတော့ကျွန်တော်တို့တွေဟိုစိတ်မပူပါနဲ့နင်းစီရဲ့ဒုံးစံမှာလေကျွန်တော်တို့အရင်တုန်းကလေကာတိုက်ရက်ပေါ့နော်နှစ်ရက်ခွဲနဲ့သုံးရက်ကြာမှာပဲတိုက်ခဲ့ရတဲ့ပွဲလေးတွေရှိခဲ့ပူပါတယ်ပေါ့နော်အရင်တုန်းကဒါမှမဟုတ်ကျွန်တော်တို့ရဲ့ပရိသတ်ရဲ့မေတ္တာတွေစေစနာတွေကျွန်တော်တို့ရဲ့ steam walk ကောင်းအကောင်းဆုံးအလိုပေါ့ဟိုဖန်တီးကြတဲ့ဟိုအရတော့စိတ်ညီကိုတွေကြောင့်ညီကိုရဲ့စိတ်သက်တွေကြောင့်ကျွန်တော်တို့တွေအားလုံးစင်ပြေခဲ့တဲ့ပွဲရှိပါတယ်၃ပွဲ၂ပွဲလောက်တော့ရှိပါတယ်အဲ့တော့ဘွားမှာအဲ့တဲ့ဒီတက်တော့ပိုဆိုးတဲ့အချိန်တွေ rush ဖြစ်ပြီးတော့တိုက်ခဲ့ရတာရှိပါအဲ့အတွက်ဟိုကျွန်တော်တို့ယုံကြည်ပါတယ်အဓိကကိုနေတိုးလည်းပြန်လာတဲ့ချိန်အားလုံးလည်းစုတဲ့ချိန်အဓိက၃ရက်၄ရက်လောက်ကောင်းကောင်းလေးချိန်ရလာရင်တော့ကျွန်တော်အားလုံး perfect ဖြစ်သွားမှာပါအဲ့အတွက်ဘာမှစိတ်မပူပါနဲ့ဟုတ်အဓိကတော့ဟိုကျွန်တော်တို့ကဟိုလူပရာဟိတာပွဲဖြစ်တယ်ဒီဥစ္စာရဲ့ဟိုခေါင်းစဉ်လေးပဲကျွန်တော်တက်တာပါဒီ themes ဟိုကျွန်တော်တို့ကဒီဟိုပေါ့ဟို presentation တစ်ခုအနေနဲ့ပြဖို့ကတော့တော့ဒီတော့မစင်စားထားပါဘူးအရင်ပွဲတွေကလည်းတိတ်ပြီးတော့လှုပ်လှုပ်လှုပ်ထားတော့အဲ့ဒီပုံစံတော့မရှိပါဘူးဒါလူတန်းပွဲဖြစ်တယ်ကျွန်တော်တို့က variety အနေနဲ့ပဲအကြောင်းအမျိုးစုံပဲတွားတာပါဒီ theme ကြီးကိုယူပြီးတော့ဒီဟို presentation ထဲမှာထည့်ဖို့ကတော့ကျွန်တော်စဉ်းစားထားခြင်းမရှိပါဘူးဒီကတော့ကျွန်တော်တို့ကဒါတာဝန်ယူမှုတာဝန်ခံမှုတော့ရှိရမှာပေါ့နော်ဒါနိုင်ငံတိုင်းဟိုကျွန်တော်တို့ဖန်တီးတဲ့သူတိုင်းမှာတော့ဒီစိတ်ကတော့မွေးရမှာပေါ့ဟိုဖန်တီးလိုက်တဲ့ຢာလူကဆိုတာဝန်ပြန်ခံနိုင်ရမယ်ဆိုတော့စိတ်နဲ့ပဲဖန်တီးကြရမှာပေါ့ကျွန်တော်လည်းအဲ့လိုပါပဲဟိုချွတ်ချော်မှုတွေအမားယွင်းလေးဟိုလွဲချော်မှုတွေနဲ့အဲ့လိုထိကိုက်နိုင်တာလေးတွေလည်းရှိကောင်းရှိနိုင်မှာပေါ့ 100% တော့ဟိုကျွန်တော်တို့ဟိုကင်းလွတ်တာမျိုးရှိကြပါရှိမှာလေဒါပေမဲ့အဲ့လိုဟာမျိုးတွေလည်းတကယ်လို့ဟိုပါသွားခဲ့ရှိတော့ညှဉ်းဆဲသွားခဲ့ရှိတယ်ကျွန်တော်တို့ကဒါတောင်းမှန်ပါဟိုမပါနိုင်အောင်တော့ဒေသကိစ္စပေါ့ဟုတ်ပါတော့ဟုတ်ကဲ့ကျွန်တော်တို့ဟိုနှစ်တိုင်းကတော့ကျွန်တော်တို့ current ဖြစ်တဲ့ဒီတိုင်းပြည်မှာဖြစ်ပျက်နေတဲ့ပြည်သူတွေခံစားနေရတဲ့အဖြစ်အပျက်တွေကိုကုစားပြုတဲ့ပြလုံးတွေကိုကျွန်တော်တို့ပြက်ခဲ့တာများပါတယ်ခင်ဗျာဒီနေ့လည်းအခုကျွန်တော်တို့ data တွေအကုန်လုံးလိုက်ပြီးတော့ collect လုပ်နေတာပေါ့နော်
ဟောအဲ့ဒါတွေရလေဟိုကျိုးကျိုးလောက်ထားတာမဟုတ်ခင်ဗျာကျွန်တော်တို့တကယ်ကိုကားတဲ့နေ့ကြာမှာပဲ stage ပေါ်မှာ freestyle တွေဖြစ်သွားတာပေါ့နော်ပြောရင်းဆိုရင်းနဲ့မှာထွက်သွားတဲ့ဟာတွေအဲ့ဒီမှာပထမနေ့မှာထွက်သွားရင်ဒုတိယနေ့မှာအဲ့ဒါကိုပိုနှုတ်ချေသွားကြတာပေါ့နော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့လွတ်ဖြစ်သွားတာပါကျိုးပြီးတော့အဲ့ဒါမျိုးဟိုပြောမယ်ဆိုမယ်ဆိုတာတော့အဲ့လိုတော့မရှိပါဘူးတယောက်ပြောလိုက်တဲ့ချိန်မှာနောက်တစ်ယောက်ကလိုက်ပြီးတော့ဒါကိုထပ်ပြီးတော့ပံ့ပိုးမှုပေးလိုက်ရင်လည်းဒါအကုန်လုံးပြောရင်ပြောနေမနစ်ကဆိုရင်စိတ်မြတ်ခုံးလို့ပါတော့အဲထွန်းထွက်ဖြစ်တာဒီနေ့တော့အဲ့လိုပေါ့နော်ထပ်အစ်တီလည်းအဲ့စင်မော်ရောက်မှပဲပေါ်လာမယ်လို့တော့ကျွန်တော်မြင်ပါတယ်ကျိုးပြီးတော့တိုက်တာတဲ့နေရာမှာတော့အဲ့လိုပုံစံလေးတော့မရှိပါဘူးဒါတွေကဟိုတက္ကနိုပတ်တိညာနဲ့ကျွန်တော်ဖြစ်သွားတဲ့ဟိုတစ်ပြက်တစ်ပြက်ပြက်ဟိုပြက်လုံးလေးဖြစ်သွားတာပေါ့နော်အဲ့လိုလိုဖောင်းလုံးလေးလို့ခေါ်တာပေါ့အဲ့လိုလေးကြတော့ဟုတ်လူပြင်မှာပါကိုယ်တိုင်ကိုကြားရည်တွေတော့သွားလူပြင်မှာပေါ့နော်ကျွန်တော်တို့ကဒီဟိုအမျိုးတို့ကဥဆောင်ပြီးတော့လောလောဆယ်တော့အကုန်လုံးအွက်သားတွေမစုံအောင်ရှိတဲ့လူတွေတော့သွားလူပြင်မှာပါ